ဘုံဘလောဖြစ်မြောက်ရေးအတွက်ပံ့ပိုးကူညီပေးတာကတော့ဖေဖေမေမေဖူဖူဖွားနဲ့တီတီတင်စားဖြစ်ပါတယ်ဗျဘာရေးထားလဲဟုတ်တယ်ဘာကြီးရောမီးအိမ်ကြီးမီးလုံးရိုင်းမောသွားပြီငါကြည့်ကြမယ်သားဖန်နဲ့ဘုံပါလိလေငါကြည့်လိုက်ပါဦးဘုံရေးတေးနင်း那个，你几个了不？ထပ်မောသွားပြန်ပြီ။ဟုတ်။ဒီအောက်ကျတော့စံမွေပါပြီ။ဘိုင်းစာနေပါပြီ။တောက်ပါစားတောက်ပါ။ကောင်းလာပြီနာတော့ပါမယ်။ က
လူကလည်းအိတ်ချင်နေရရုပ်ပြောလားပြောလားပြောတယ်လမ်းမလျှောက်တော့ဘူးလားဘောလမ်းလေးလျှောက်ပါလားဘောလျှောက်ချင်တော့ဘူးလားအေးပြောင်းနေတာလွန်ခဲ့တဲ့9လကလည်းဘုံပထမဦးဆုံးအကြိမ်ဖြစ်ရောက်ခဲ့ပါသေးတယ်။အဲတုန်းကဘုံနဲ့အခုရဲ့ဘုံကိုနှိုင်းယှဉ်ကြည့်လို့ရမယ်ထင်ပါတယ်အားလုံးပဲကျေးဇူးပါဗျ